အားလုံးပဲမင်္ဂလာပါရှင်ညီမနာမည်ကတော့စောင်းလို့ခေါ်ပါတယ်စောင်းကဒီနေ့ဘာဟင်းလေးချက်ပြမလဲဆိုရင်ဝူအေးအေးလေးမှာရှူရှူဆက်ဆက်ဆက်ကလေးနဲ့အရန်ကိုထမင်းမိန်စီတဲ့ပဇွန်တင်းရင်သီးနဲ့ငုတ်သီးစိမ့်ကပိချက်ကလေးချက်ပြမှာဖြစ်ပါတယ်ချက်ပြုတ်နေရလဲအရန်ကိုလွယ်ကူသလိုမျိုးပေါင်းဝေးပစ္စည်းတွေရလဲလွယ်လွယ်ကူကူရှာဖွေလို့ရပြီးတော့မှအရန်ကိုယူရှင်းနေပေါ့နော်ဒါပေမဲ့ထမင်းအရန်မိန်ပါတယ်တစ်ခွက်တည်းနဲ့ပေါ့နော်ဆိုတော့ဘယ်လိုတွေချက်ပြုတ်ပြင်ဆင်မလဲဆိုတာလေးကိုကြည့်ပြကြရအောင်လိုက်ပြီးတော့လဲချက်စားကြည့်ပါနော်အရန်ထမင်းမိန်စေပါတယ်အရင်ဦးဆုံးပစုံတွေကိုရေတန့်စင်စွာစေကြောပြီးတော့မှအခွန်လေးခြွေပါမယ်ခေါင်းလေးအခွန်လေးကိုတော့အဆောင်ကတည်တည်ချာချာလေးတက်တက်ရရထားထားပါတယ်ပြီးလို့ရှိရင်တော့ပစုံကြောယူကအချီတွေထုတ်ပါမယ်ပစုံကိုစနင်းမုတ်အရသာမုတ်နဲ့စားအနှဲငယ်ထည့်ပြီးတော့နှက်ထားပါမယ်ပစုံနှက်ထားတဲ့အချိန်မှာခန်းကျင်သည့်နှလုံးကိုတောင်းလို့ပပလီပါမယ်ပြီးရင်တက်သွန်ဖြူငရုတ်သီးစိမ်းကိုညက်အောင်ထောင်းထားရပါမယ်ထောင်းတဲ့နေရာမှာစားလေးအနှင်းငယ်ထည့်ပြီးပါနော်အဲ့ဒါမှထောင်းထားတဲ့ငရုတ်သီးတွေကမမဲသွားမှာပါပြီးရင်တော့ပြုတ်ထားတဲ့တငင်းလေးကိုလှီးပါမယ်ဒါကတော့လှီးဖြတ်ပုံကတော့ကိုစိတ်ကြိုက်ပုံစံတီးထားနိုင်ပါတယ်ဆောင်းကတော့တချမ်းကိုလေးစိတ်စိတ်လိုက်ပါတယ်ပြီးရင်တော့ဒဲဦးထဲမှာစီထည့်ပြီးတော့စီပူပေးပါမယ်လှီးထားတဲ့ခန်းကျင်သီးထည့်ပါမယ်ပြီးဒါဒီခင်းရဲ့အခရာပေါ့နော်စိမ့်စားငပိထည့်ပါမယ်ဆောင်းကငရုတ်တီများများထည့်ထားတဲ့အတွက်ကိုငပိကိုနည်းနည်းလေးပို့ထည့်ထားပါတယ်ပြီးရင်တော့စနွင်းမုတ်ထည့်ပြီးတော့ဒါခန်းညင်လေးကိုလိမ့်နေအောင်စီတက်ရပါမယ်လုံးဝပါမယ်ပေါ့နော်ခန်းကျင်သည်နူးလွင်အောင်လို့ရေနွေးလေးနည်းငယ်ထည့်ပါမယ်ပြီးရင်တော့ဖုံးလေး3မိနစ်လောက်အုပ်ထားပါမယ်ခင်းကျင်သည်လဲနူးဤပြီးဆိုလို့ရှိရင်တော့ခုနလေးကနေပြီးတော့နှက်ထားတဲ့ပစုံကိုထည့်ပါမယ်ပြီးရင်တော့လှိဖြတ်ထားတဲ့တငင်းသည်ထည့်ပါမယ်ရေထဲတဲ့နေရာမှာဆောင်းကဒါပစုံချွေတုံးကဖယ်ထားတဲ့ပစုံခေါင်းတွေရဲ့အခွန်တွေရဲ့ကိုတိချာပြုတ်ထားတဲ့ပစုံပြုတ်ရည်လေးထည့်ပါတယ်ဆောင်းကပစုံတွေကိုအခွန်တွေဒီတိုင်းမပြည့်ဘဲနဲ့အမြဲတမ်းပြုတ်ပြီးတော့မှအဲ့ပြုတ်ရည်ကိုသုံးပါတယ်အရန်လဲချိုတယ်အဲ့ရည်လေးကလေကဲချက်လာတာလဲစူလာပြီဆိုလို့ရှိရင်တော့ထောင်းထားတဲ့ကြက်သွန်ပြူရဲ့ငရုတ်သီးရဲ့ကိုထည့်ပါမယ်။ဆောင်းကတော့ဆက်ဆက်လေးကြိုက်တဲ့အတွက်ကိုငရုတ်သီးများများထည့်ထားသလိုမျိုးငရုတ်သီးကိုလည်းမညက်တညက်လေးပဲထောင်းထားပါတယ်။ပြီးရင်တော့စားအရသာမုတ်အချိုမုတ်ပေါ့နော်မိမိလိုသလိုမျိုးဒါအရသာမြည်ပြီးတော့မှပြင်ဆင်နိုင်ပါတယ်။နောက်ဆုံးကတော့ဒါနန်းနန်းမင်းအုပ်မယ်ပေါ့နော်နန်းနန်းမင်းမကြိုက်တဲ့သူအနေနဲ့ကလည်းနန်းနန်းမင်းထဲမစားလဲရပါတယ်ဆောင်းကတော့နန်းနန်းမင်းကြိုက်တော့နန်းနန်းမင်းထဲအုပ်ထားတယ်ပေါ့နော်သူတို့ကပြီးပါပြီအချင်းအားဖြင့်ချက်ရတာအရန်လဲမကြသလိုမျိုးပြင်ရဆင်ရတာလဲအရန်လွယ်ကူရိုးရှင်းနေပေါ့ဒါပေမဲ့ထမင်းအရန်မိန်နေတို့တရားအစုံလင်းလေးနဲ့စားမယ်ဆိုရင်တော့အသားဟင်းတောင်မလို့ပေါ့နော်အစိုးဒီကြည့်ရှုပေးလို့ကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်